မင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဆိုင်ရှူတောင်ရေးသားထားတဲ့စုံထမောင်ဆန်ရှာဝတ္ထုတို့စောက်ထဲကကြော်ဘလူ3ရောက်မှု၌မောင်ဆန်ရှာစုံထပုံဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးခြင်းပါတယ်ကျွန်တော်ရဲ့ channel လေးကစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတို့တွေကိုနေ့စဉ်ညနေ6နာရီတိုင်းမှာတင်ဆက်ပေးနေတာဖြစ်လို့ကြိုက်နှစ်သက်တဲ့ဆိုရင် like and subscribe လုပ်ထားပြီးလို့ရပါတယ်ခင်ဗျာမြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကတော့ VPN လေးဖွင့်ပြီးကြည့်ရှုပေးမယ်ဆိုရင်ကျွန်တော်ကို support လုပ်ပေးရရပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဒီနေ့စီစဉ်လေးကိုစားလိုက်ကြအောင်ခင်ဗျာ။ Job Blue 3ရောက်မှု၌ဆုံးသွားပို့ကျွန်တော်ယခုရေးသားဖော်ပြလက်တန်တော်အမှုမှာမျိုးစစ်တစ်ဖက်အသင်းကိုစုံထောက်စဉ်ခါကကဲ့သို့ရေရှင်ဖွယ်နဲ့ကြောက်ရွံ့တုန်လှုပ်ဖွယ်အချင်းအရာတို့ကိုရောပြွန့်လျက်ရှိသဖြင့်တနည်းအားဖြင့်စံကြေသောအမှုတစ်ခုဖြစ်ပေသည်ကျွန်တော်၏မိတ်ဆွေစုံတော်မောင်ဆန်ရှာသည်အစိုးရနှင့်ပတ်သက်၍တိမ်မွေ့နည်းနည်းလာသောအမှုများကိုရံဖန်ရံခါဆောင်ရွက်၍ပေးခဲ့သည့်အတွက်ဘင်ကံဘင်းကကျေးဇူးတင်သည့်အထိတ်မှတ်နှင့် TPS ဘွဲ့ကိုတစ်ချိန် KINH ဘွဲ့ကိုတစ်ချိန်နှစ်ချိန်တိုင်တိုင်ချင်းမြင့်ပေးသနာတော်မူခဲ့ပူတော်လဲမောင်ဆန်ရှာသည် ABCD ပါရှိသောဘွဲ့တစ်စိတ်များကိုမိမိကိုယ်တိုင်လည်းအလိုမရှိ၎င်းဘွဲ့တစ်စိတ်နဲ့မောက်မာထောင်လွှာအသားယူတတ်သောအခြားသူများအားလည်းလောင်ပြောင်ပြည့်ရပြုလို့၍ပြောဆိုတတ်ခဲ့သည်ဖြစ်ရာ၎င်းဘွဲ့တစ်စိတ်များကိုလက်မခံခဲ့ချေကျွန်တော်တို့သည်၎င်းဘွဲ့တစ်စိတ်များပေးကမ်းခြင်းနဲ့မောင်ဆန်ရှားကညှင်းပယ်ခြင်းအကြောင်းများကိုတနေ့သောနေ့နှစ်၌ပြောဆိုလျက်ရှိကြစဉ်မောင်ဆန်ရှားကဘွဲ့တစ်စိတ်ယူတာဘာလို့ဖို့လဲကိုသိမှာဘွဲ့ရမယ်တူတူဥကြဘလူးကိုတွေ့အောင်ရှာရော့ပေါ့ဘယ်ကဥကြဘလူးလဲဗျာနာမည်နဲ့ထူးဆန်းလာကြလားထူးဆန်းဆိုဘာပြောစရာရှိသလဲဒီနာမည်မျိုးတွေ့အောင်ရှာနိုင်ရင်ခမငွေအများကြီးရမယ်ဘယ်နဲ့ကြောင်လဲဗျာအဖြစ်ပြက်ကတော်တော်ထူးဆန်းနေဗျပြောရမယ်ဆိုရင်နည်းနည်းလေးရှိတယ်ဥစ္စာရှင်ကိုရင်လာမှပဲခမနားထောင်ပြီးတော့သူမလာမီတော့တွင်မှာအစိုးရရရှိစောင်းနဲ့တယ်လီဖုန်းယူတဲ့လူနမဲစင်းဆောင်တကူယူပြီးရှာဆန်းလေဗျာဒီအခါကျွန်တော်ဒီရှေဦးစွာ Evilit ခေါ်အစိုးရအရာရှိစင်းဆောင်၌ရှာတော့လဲ၎င်းနမဲကိုမတွေ့သဖြင့်တယ်လီဖုန်းယူသူများအမည်စာအုပ်ကိုလှန်လို့ရှာဖွေသည့်အခါ၎င်းအမည်ကိုတွေ့ရှိသဖြင့်ကျွန်တော်ကတွေ့ပြီဗျို့ကိုစန်းရှာဟောဒီမှာတွေ့ပြီကောဦးကျော်ဘလူးနံပါတ်၈ကော်မရှင်နာလမ်းဆိုပါကလားဗျာမဟုတ်သေးဘူးဗျာဒီလူကကျုပ်တို့ငားတဲ့လူတွေကသူနဲ့နမဲတူအပြင်တယောက်ရှာပေးရမတဲ့သူခဏ၌အခဏခါကိုခောက်တန်ကြသဖြင့်ကျွန်တော်သည်ထံရမထား၍တကားကိုဖွင့်ပေးရာသူလူသည်ခန်းတွင်သို့ဝင်လာလေသည်သူအခါမှာအယံမောင်းထွားရာကြမ်းကြိုင်မျက်နှာဝိုင်းဝိုင်းနှင့်ဝတ်ပုံစားပုံမှာအထက်မကျအောက်မကျစကားဖြစ်သည်ဟုကျွန်တော်၏စိတ်၌ခံမှန်းသိရှိလေသည်ကလထိုင်၌ထိုင်ပြီးနောက်မောင်ဆန်ရှားကိုလှမ်း၍ကြည့်ပြီးလျင်ကိုစန်ရှားဆိုတာခမရမို့လားကျွန်တော်နာမည်ကမောင်ကျော်ဘလူးပါတယ်ဇာတိမှာတော့မရဘုရားသားပါပဲကျွန်တော်ကကော်မရှင်နာလန်းကဥကျော်ဘလူးဆိုပါလားမဟုတ်ဘူးခမရသူကဥကျော်ဘလူးတယောက်ကျွန်တော်ကဒုတိယကျော်ဘလူးဒီပြင်တတိယကျော်ဘလူးတယောက်ရှားဖို့အတွက်ကျွန်တော်တို့မှာအရေးကြီးနေတာဟုတ်ဗျကော်မရှင်နာလန်းကဥကျော်ဘလူးစီကစာရရဲ့မို့လားမောင်ဆန်ရှားကရပါတယ်ခမရန်ကုန်မှနေတာကြာပြီမှလားသူသူကရုတ်တရက်မျက်နာပြက်လေဘာကိုထောက်ပြရခမရပြောတယ်လေဗျစုံထောက်လုပ်နေပြီဒါလောက်မှကဲမခတ်တဲ့ခဲ့ရပေါ့ဗျဇာတိကတော့ခမရအညာသားသို့တော့အောက်ရောက်နေတာကြာလေတော့ဝက်ပုံစားပုံအောက်သားဆန်ဆန်ရှိနေတာကိုမြင်နိုင်သားဟာကလားဗျသူသူကဩဒါကြောင့်လားဟုတ်ကဲ့ရန်ကုန်မတော့မကြမကြဆိုသလိုရောက်ပါတယ်ဒါပေမဲ့အောက်သားဖြစ်စီအညာသားဖြစ်စီကျွန်တော်လာခဲ့တဲ့ကိစ္စနဲ့ဘာမှမဆိုင်ဘူးလေမဆိုင်ဘူးလို့ထင်ပြီးတော်တော်ကြာတော့ဆိုင်ဆိုင်တော့တာတွေဘယ်နှခါရှိပြီလဲဗျာဟောဒီကမိတ်ဆွေကိုသိမ့်မအောင်မေးကြည့်ပါလားသူသူကစိတ်တို့တော့အမှုရနဲ့ဒီဖိုးကြီးကဘယ်နယ်လောက်တာပါလိမ့်မလဲနှစ်ယောက်ထဲပြေးရမယ်ကိစ္စမှာစုံတော့တဲ့တိုင်ပင်လားဘာလားနဲ့ဘာဆိုင်တယ်လဲဗျာမ
Manega Ujab Lucy, Geno Twaro, Usan Sha Twatu Laiba Osulu, Geno Lagayabare. Tegay Suro, Kamyabama, Pime Kisaba Labia. Gosan Shaga. Daro, do the bogu, Missue. Yango Mumma Suro, Bamuwe Pisi. A gent jackly, do this way. Josie go labi, diamond jasme, pinida go pia. Jokale, Yuoma, ti juan mialiro. Gunibu, danemala lu. Sa yi lai sharane, dubarebia. Jobluga. General Piega, the case uro. Play dubari, diamond nibu lurama mupepia. Dabi me, shibazili. Dune lulu yama. Tu se jinema, kama go. Kai. Kamiatanaile. Gunizamao. Gusan Shaga. Kai. Dapin, Kamyaru, Pibiaguda. A saranibu, Pianbiobia Samao. No job, Luga. Sarema, a jojon tail like this, so. Shiro gileta, memare. Dudole. Shinle the tet, shinle out the jaw. Origa mesu, go de mole. Jayang at the jaw. Tapido, Pibia Bombia. Tuduga. Chinoa, Yaswa, chicken and machido, minatane, chile. Tu dibu lu dilu la camia. Be mumusu. Tu nechino de trepe pido, sami nicha pite. Kai, tapien. Piopiara, poli. Dilu ba camia. Chinoru marabura miuma. Sita partine, miamane sate. Ujo blu sure, a poji dia shibare. A poji ga. Tio biga, porigo, we, laka, chabi ya. Say a gansenigo, tau. We do let be. Lady we, mirigo we. Go mumu gulata. No son de nejaro. The tea cola, luchanda ji dia pipi, shall la geta ukamia. Duma, damia le machi. Dadmi le machi. Swim yunya di le yinini machi. တကောင်ကြွကြီးလို့ဆိုရစီတော့တယောက်တည်းဖြစ်နေတာကိုခမညကျွန်တော်ကရကန်းကလေးပါလေးတက်တာနဲ့သူရကန်းရုံမှာအလုပ်လုပ်ပြရစီဆိုပြီးသွားပြောတော့သူကနာမည်ကိုမေးတယ်မေးတော့ကျွန်တော်ကကျွန်တော်နာမည်မောင်ကျော်ဘလူးဖြစ်ကြောင်းပြောရှာကရှိသေးထိုင်ရကထားပြီးဝမ်းမြောက်ဝမ်းသာကြောက်တဲ့ရင်သက်လောက်တာကိုခမညငါနာမည်မျိုးမြန်မာပြည်မှာမရှိဘူးလို့အောင်းမိတာ ခုမင်းတယောက်ပေါ်လာတဲ့ကွယ်တဲ့နောက်ကိုနာမည်သူတယောက်ထပ်ပြီးမင်းရှာနိုင်အောင်မလားတဲ့ဒီတော့ကျွန်တော်ကနာမည်သူလိုက်ရှာရမှာထားလို့ဝမ်းစာအတွက်တောင်မနေ့ခင်းနေပါတယ်ခင်ဗျားလို့ပြောလိုက်တော့အဖိုးကြီးကအေးအေးငါစီမံတဲ့အတိုင်းဖြစ်ရင်ဖြစ်တနေ့တော့မင်းရှာလေးအောင်မပေါ့ကွယ်တဲ့အဲ့ဒီတုန်းကတော့ကျွန်တော်ကသူတို့အတိတ်ဘယ်ကို နားမလဲလေတော့ဘယ်နေတွေရှောက်ပြောနေပါလိမ့်မလို့လို့ထင်မိတယ်အခုတော့ဒိဗေပေါ်လာပြီခင်ဗျစိုးစမ်းပါဦးခင်ဗျဒါနဲ့သူတို့အလို့ရုံမှာကျွန်တော်အလို့ဝင်လို့ပြီးတနေ့လောက်တော်တွင်ပါပဲအဖိုးကြီးတေရှာပါရောဗျာသူတို့ကဇေတပါတီလူမျိုးဆိုတော့တေရန်စာရေးနိုင်တဲ့အတွက်တေရန်စာရေးပြီးဖြစ်တယ်အင်မတန်ထူးဆန်းပါရဲ့ခင်ဗျာ သူမှရှိသမျှပစ္စည်းကိုသုံးပုံပုံရောခမညာ၎င်းအနဲ့ကျွန်တော်ကမောင်ကျော်ဘလူးဆိုတဲ့အမည်နဲ့နာမည်တူနှစ်ယောက်ထပ်ပြီးရှာနိုင်ခဲ့လို့ရှိရင်ကျွန်တော်ကတပုံယူဟိုလူကတပုံစီယူရမယ်ပစ္စည်းကဘယ်လောက်ကျန်ရသလဲဗျမြေရောအိမ်ရောအလုပ်ရုံရောလယ်ရောဆိုရင်စုစုပေါင်း 3000စီပေါ့လေဟုတ်ကဲ့သို့တော့ကျွန်တော်တွေ့အောင်ရှာနိုင်ခဲ့လို့ရှိရင်ဈေးနီးမှာ၎င်းငွေနဲ့ပထိုးကြီးတစုစားလို့ရမယ်တဲ့ခင်ဗျာဒီတော့ကျွန်တော်မှလည်း၎င်းတေတန်းစာအကြောင်းကိုကြားတဲ့နေ့ကစားလို့မောင်ကျော်ဘလူးဆိုတဲ့နာမည်နဲ့လူကိုလိုက်ရှာလိုက်တာအမျိုးမျိုးရွာရွာနှံ့ပါရောခင်ဗျာဒါနဲ့ရန်ကုန်မြို့မှာဖြစ်လူဦးရေလည်းပေါများတယ်တွေ့နိုင်ဖို့အကြောင်းလည်းရှိတယ်ဆိုပြီးစဉ်
ော့ဘလူးဆိုတဲ့စိုင်းဘုတ်ကိုကော်မရှင်နာလမ်းမှာတွေ့ပါရောခင်ဗျာဒီတော့ဗ
Bama Mabione, Aya Wandane, Apojinet, Dwadri B, a Jojongo, Lonson, Biobia, Alcomia. Dodole, Yaku, Bene Pinidle, Jobalu, Nayota, Shidile, Nautio, Ludida, Ocomia. Tirenza, Tanga, Doya, Pide Nima, Togogo, Lidonsi, Yajabu, Comia, Tanshaga, Tirenza Rema, Jonia, Mateju Labia. Jonia Ramaro, Pabiosa, Shimile Comia. တရင်ပေါင်းစုံကိုစုံနေတာပဲဘယ်ကပြန်စားမှမလာဘူးအဲတော်တော်စမ်းတဲ့ကိစ္စပဲလေအော်ဒါထက်ခမရတို့မရဘူးလားမအူးမြတ်သားတော်ဆိုတဲ့လူကြီးတယောက်ရှိသေးလားဟိုတော့ကတော့မြူနစ်စီပယ်လူကြီးလားပါလားလုပ်ဖို့ပါတယ်အော်အူးမြတ်သားတော်ကြီးဟာမနေ့ကနေပဲတေးချရပြလူကောင်းကြီးတယောက်ပါပဲ ဒါဖြင့်ကျွန်တော်ပြန်မအောင်မယ်လေကျွန်တော်တို့ကလည်းရှာဦးဆန်ရှာကလည်းတွေ့အောင်ရှာတွေ့လို့ရှိရင်လေတယောက်တယောက်စကားပြန်ချဖို့လို့ဒါပဲမို့လားလကောင်းတော့မောင်ကျော်ဘလူးဆိုသူဒီကျွန်တော်တို့အားနှုတ်ဆက်၍တိုက်ပေါ်မှာဆင်းသွားလေလေမောင်ဆန်ရှာသည်စေးတံကိုမိညီ၍ပြုံးစီစီမြင်ထားနေအတန်းကြာအောင်ရှူးဖွာကစဉ်းစားလေရှိနေလေသည်ကျွန်တော်ကဘာမြအောင်စရာတွေ့လို့လေခင်ဗျာ တေရန်စာထူးဆန့်ဖို့ကိုခမရအောင်းနေတာလားဘာဟုတ်လိမ့်မလဲဗျကျုပ်လို့လူတယောက်ကိုမဟုတ်တယောက်တွေလာပြီးမျက်နှာပြောင်တိုက်ပြီးပြောဝန်တာကျုပ်အံ့ဩနေတယ်ကျုပ်ကသူရှိတုန်းကဓာတ်ရိုက်ဖွင့်ပြီးမေးလိုက်မလို့ပါပဲသို့တော်လဲသူပြောတာကိုယုံတယ်လို့ထင်ချင်းလဲထင်ပါစေလို့သာအသာလေးမြုံနေတာသူပြောပုံတော့သူ့ကိုယ်သူအညာသားရံကိုရောက်တာတရက်နေပဲရှိသေးတယ်လို့ အလုံးစုံမှအလဲပက်လောက်ရောက်ဖူးသလိုလိုဘာဟုတ်မလဲဗျပေါင်းပုံထုတ်ဖို့ဂိုက်ကိုကြည့်ပါလားအနည်းဆုံးရန်ကုန်မှာ၃-၄နှစ်လောက်တော့နေဘူးတဲ့လူပဲပြီးတော့လဲသတင်းစာတွေထဲမှာသူ့ကြော်ညာပါတဲ့တဲ့ကျုပ်လောက်သတင်းစာဆောင်ဖတ်တဲ့သူဘယ်မှရှိမလဲတခါမှသူ့ကြော်ညာမတွေ့ဘူးပေါ့ဗျာပြီးတော့လဲဦးမြတ်သားတော်ဆိုတဲ့အလုံးကလည်းလကားကျုပ် ဖိန်းလိုက်တာဘယ်မှဦးမြတ်သားတော်မရှိဘူးဒီတော့ဘယ်ကဆန်းဆန်းညာကဆန်းဆန်းဘယ်ဘက်ကမှသူ့ဥစ္စာယုတ်တိမရှိဘူးသူလက္ခဏာတော့အညာသားတွေကရန်ကုန်လာပြီးတေလီလုံနေတဲ့လူနဲ့တူးတယ်သို့တော့သူဟာဘယ်အကြံစီရှိလို့ဟိုအဖိုးကြီးကိုသွားပြီးတပတ်ရိုက်တယ်ဆိုတာကျုပ်တို့စုံထောက်ကြဖို့လိုတယ်လူကစိတ်ကူးကလေးခက်ဆန်းဆန်းနဲ့လူလက်တယောက်ဖြစ်ပုံရတယ်သို့တော့ သူပြောတဲ့အဖိုးကြီးနဲ့နှစ်ယောက်တိုင်ပင်ပြီးကျုပ်ကိုလှိမ့်ကြသလားမစုံနိုင်သေးဘူးတယ်လီဖုန်းနံပါတ်ကြည့်ပြီးတစိတ်ခေါ်ကြည့်စမ်းမအောင်ဗျာကိုသိမ့်မောက်ထွက်ခါကျွန်တော်ဒီစောင်းတွင်နံပါတ်ကိုကြည့်ပြီးနောက်တယ်လီဖုန်းဆက်ပြီးမေးလိုက်ရာတုံတုံရင်ရှိသောအတန်ဖြင့်ကြားရသည်မှာဟုတ်တယ်ကြောက်ဘလူးဆိုတာကြုတ်ပါပဲကိုဆန်ရှာကရှိသလားကိုဆန်ရှာနဲ့စကားတစ်ခွန်းတစ်ခွန်း
င်တော်လဲမောင်ဆန်ရှားပြောတည်ကိုမူအောက်ပါအတိုင်းကြားရလေသည်ဟုတ်တယ်သူအခုပဲပြန်သွားတယ်သူနဲ့ခမည်းနဲ့အရင်ကမသိဘူးဆိုဘယ်လောက်ကြာပြီလဲနှစ်ရက်သုံးရက်ဟုတ်စားနေရာကြာရင်တော့ကော်ရာပေါ့လေဩဒီကနေ့ညနေခမည်းအိမ်မှာရှိမလားကောင်းပြီသူမရှိရင်အဖြစ်ကျွန်တော်လာခဲ့မယ်ဟုတ်ကဲ့ညနေ၄နာရီလောက်ဆိုပါတော့ကြောက်ဖလူကိုခမားပြောဖို့မလိုပါဘူးကောင်းပါပြီဒါပါပဲ၎င်းနေ့ညနေ၌ကျွန်တော်နဲ့မောင်ဆန်ရှားတို့သည်ကော်မရှင်နာလမ်းသို့တွားရောက်ကြ၍အိမ်နံပါတ်၈ကိုရှာဖွေကြရာ၎င်းအိမ်နံပါတ်မှာကော်မရှင်နာလမ်းဆိုတော့လဲလမ်းမကြီးပေါ်၌မတီးရှိပဲလမ်းမကြီးမှမြောက်ဘက်သို့ချိုးဝင်သွားသောလမ်းတိုလေးတစ်ခုတွင်တွေ့ရှိရလေသည်၎င်းတိုက်မှာသုံးထပ်တိုက်ဖြစ်၍တထက်လျင်သုံးခန်းမြပိုင်းခြားထားလျာနံပါတ်၈မှာအလဲတဲ့တဲ့၌တည်ရှိလေသည်ဦးကျော်ဘလူးဆိုသည်မှာအလဲခန်းအောက်ထပ်၌နေထိုင်သူဖြစ်ရာတိုင်နံပါတ်၌၎င်း၏အမိကိုဆိုင်းဖို့ဆွဲ၍ထားသည်ကိုတွေ့ရှိရလေသည်မောင်ဆန်ရှားသည်၎င်းဆိုင်းဖို့ကိုတေးချစွာကြည့်ပြီးလျင်ဆိုင်းဖို့ကတော့ဖြင့်တော်တော်ဟောင်းနေပြီပြုသူတယောက်ကဖြင့်နမယ်ရင်းနဲ့ပဲတူတယ်ကဲခေါ်ကြည့်ကြစမ်းလေဗျာကိုသိမ့်မော့
ကျွန်တော်တို့ဒီတိုင်းရှိမှရဲ၍ဦးကျော်ဘလူးရှိပါသလားဟုမေးမြန်းလိုက်သည့်တွင်အသက်60အရွယ်ခန့်ရှိအဖိုးကြီးတယောက်သည်တိုက်ရှိသူထွက်လာ၍ကိုစံရှားတို့မှတ်တယ်လာပါလာပါဟုခေါ်၍ခန့်တဲ့သူခေါ်သွားလေသည်၎င်းအဖိုးကြီးမှာလွန်တရာကြုံလီဖြော့တော့လှသည့်အပြင်ထိုင်သည့်အခါထားသည့်အခါများ၌လွန်တရာမှလေးလံထိုင်မှန်းရာကအဋ္ဌိယပုတ်မျှတအောင်ပြုလုပ်လိမရှိဘဲအိမ်ထဲ၌တကုတ်ကုတ်နေပြီးလျှင်အညောင်းမိ၍နေဟန်လက္ခဏာရှိသည်၎င်းအခန်းတွင်အိတ်ခန့်သည်ကလိုက်ကာကလေးကာယံလျက်ရှိရာကျွန်တော်တို့သည်လိုက်ကာပြင်ရှိအိတ်ခန့်တွင်ထိုင်ပြီးကြသဖြင့်အခန်း၏ခြေနေကိုကဲခတ်မိကြရာတွင်စပွဲပေါ်၌လုံကလေးများကို၎င်းစက်ကုနှင့်ထုတ်ထားသောလက်ချားများကို၎င်းပရဘိုက်စုပ်များကို၎င်းတွေ့မြင်ရသဖြင့်လောရပတ်၌ဝါသနာပါရှိသောအဖိုးကြီးတယောက်ဖြစ်ကြောင်းကဲခတ်မိသည်ကိုဆန်ရှားကအခုကောဦးရှိနေလိုက်သေးလားမလိုက်ရဘူးမောင်ရဲ့လူများလာငှားရင်လည်းမလိုက်နိုင်ပါဘူးဆိုင်းဘုတ်ကတော့ဆွဲမိတဲ့လက်စနဲ့မို့သာဆွဲထားတာပါအသက်ကြီးလာတဲ့ခါတော့ပတ်စံစုပြီးသားလေးရှိတာအသာထိုင်စားဖို့ပဲကောင်းတော့တာပဲသားသမီးလည်းမရှိဘူးဟုတ်စဟုတ်ကဲ့ကြောထောင်နောက်ခံလည်းမရှိပါဘူးမောင်ရဲ့ရတဲ့ဘန်တိုးလေးနဲ့ဆက်ဆက်စီစီစားပြီးကို့ဝါသနာလျောက်ဆိုတာလိုပြင်းပြအကြီးရထုံးနေတာပါပဲကိုစန်ရှာကဟူဟူတီတီဘဲမှသွားလာမရှိဘူးလားအခုဖြင့်၃-၄လလောက်နေလို့မှတိုက်ထဲရတခါတည်းမထွက်မိပါဘူးမောင်သွားစရာကိစ္စလည်းမရှိပဲဟာကိုကို့ဟာကိုပဲချက်စားသလားထမင်းချက်တော့ငွေလေးတယောက်လာပြီးချက်ပေးတယ်ညာကြတော့သူလဲသူ့အိမ်သူပြန်အိတ်ရောမောင်ရဲ့ကျုပ်တယောက်ထဲပဲအော်ဒါထက်ကျုပ်တော့တေကံကောင်းခြင်းလို့လာပဲမဆုနိုင်ဘူးမရွယ်ပဲနဲ့စောကဲမင်းဖြစ်ဆိုတာလို60ကျော်မှကံပေါ်ဥမလို့လို့ဖြစ်နေပါဘကောနောက်ထပ်ပြီးမောင်ကြောက်ဘလူးတွေ့ရင်ဖြင့်ကိုတိုင်4000စီရပြန်အောင်တော့မှာပဲဟန်ကြလိုက်တာမောင်ရဲ့မိသွေးကရှားလရှားကရှားအခိယကိစ္စတွေအစအစရာရာအကုန်ရှားလေတော့ရတဲ့ငွေတိုးလေးနဲ့မလောက်တလောက်ဖြစ်နေတော့ငွေ4000ရရင်ဖြင့်တခါတော့အာရပါရထိုးရပြန်ရောပေါ့မောင်ရဲ့ဒါထက်ဒီပြင်မောင်ကျောက်ဘလူးတယောက်တွေ့ကောင်းသလားနော်အမရဗုဒ္ဓကမောင်ကျောက်ဘလူးကတော့ဘယ်သူမှမပြောပါနဲ့ဆိုပေမဲ့ကျုပ်ကတော့မောင်အကြောင်းကြားဘူးတာနဲ့ဧကန္နမောင်ဆောင်ရွက်ရင်ဖြင့်ထမ်းပြောက်မှာပဲလို့မောင်စီကိုစာရေးလိုက်ပါတယ်မောင်ရေးလိုက်တာလည်းကောင်းပါတယ်သို့တော့ကျွန်တော်အခုလာခဲ့တာကတော့အထူးကိစ္စရှိလို့ရလို့မဟုတ်ပါဘူးကျွန်တော်ကိုတစုံတစ်ခုဆောင်ရွက်ဖို့ငှားရတဲ့အခါကျရင်စာနဲ့ဘလိုပင်စုံလင်စေးငှအောင်ရေးတော်လဲမျက်နှချင်းဆိုင်ပြီးမေးရပြောရမှအားရတတ်တဲ့ဝါသနာရှိလို့ပါဦးရဲ့နေပါအောင်ခမညာတားထက်မောင်ကျော်ဘလူးဆိုတဲ့လူဥစီကိုလာတာဘယ်နည်းရှိပြီလဲလွန်ခဲ့တဲ့အင်္ဂါနေ့ကမှလာပါတယ်ဒီကနေ့ကောသူလာသေးလားမောင်နဲ့တွေ့ပြီးခဲ့ပြီးကျုပ်စီကိုလာသေးတယ်လာလို့တောင်စုံတော့တွေပါတွေငှားလာရန်လာလို့ရမလားလို့စိတ်ဆိုးသွားသေးတယ်သူကမယုံကြည်ရကြတယ်တဲ့သို့တော်လဲကျုပ်ကပြောပြလိုက်တော့သူကျင်နှက်ပါတယ်သူကဘလို့လို့ဖို့များကြံပေးတဲ့ဗျဘာမှကြံမပေးဘူးမောင်လူရှားဖို့အတွက်ဈေးစကားများမတောင်းဘူးလားတပြားမှမတောင်းရှာပါဘူးမောင်ကျွန်တော်လဲလာမယ့်အကြောင်းတယ်လီဖုန်းနဲ့ချိန်ထားတော့သူပြောပြလိုက်သေးသလားပြောပြလိုက်ပါတယ်ထို့အခါမောင်ဆန်ရှားသည်တမိနစ်ခန့်မြာကြာအောင်မျက်စိမပွင့်တပွင့်နဲ့စဉ်းစားစိတ်ကူးပြီးနောက်ဥမာဖိုးတန်ပစ္စည်းဘာများရှိသလဲ။ဘာရှိမှလဲမောင်။ရှိသမျှငွေကလေးကိုဘယ်မှာသွားအပ်ထားတာပဲ။ကျုပ်ရှိတာဖိုးလုံးမိသွေးအိတ်ဒါပဲရှိတာပေါ့။ဒါဖြင့်တခုတပွက်ပြီးကြောက်စရာမလိုဘူး။မရှိပါဘူးမောင်။ဒီခန်းမှာဥနေတာဘလောက်ကြာပြီလဲ။၃နှစ်လောက်ရှိသွားပါပြီ။ဒီခဏ၌အမရဗုဒ္ဓမမောင်ကျော်ဘလူးဆိုတော်သူသည်စာရွက်ကလေးတစ်ခုကိုလက်တွင်ကင်ကရန်လျက်ပြာကြီးပြာရနဲ့ခန်းတွင်းသို့ပြေးဝင်လာပြီးလျင်ကော်ဘီပြို့ဥကြဘလူးရော
ကျွန်တော်ရ နှစ်ယောက်စလုံးကော်ပြီ တခါဖြင့် ဝေ၄တောင်ခွဲ ယူုံပဲရှိတာပဲ ဥဆန်ရှားတော့ အေးမကြီးပဲနဲ့ ဒုက္ခပေးမိတဲ့အတွက် အားနာမိပါရဲ့ခင်ဗျာ ဟု ပြောပြီးလင် စာရွက်ငယ်ကို ဦးကျော်ဘလူးအား လှမ်း၍ပေးရာ ဦးကျော်ဘလူးမှာ အံ့ဩသောမျက်နှာထားနဲ့ စာရွက်ကိုကြည့်လျက်ရှိသည် ကျွန်တော်နဲ့မောင်ဆန်ရှားတို့သည် ဦးကျော်ဘလူးပခုံးပေါ်မှကြော်၍ စာရွက်ကိုကြည့်ကြရာ အောက်ပါအတိုင်း ပုံနှိပ်ထားသည်ကိုတွေ့ရှိရသည်။တငယ်နာရင်ပြည့်ရင်ငယ်ကြောပူခေါင်းပူရင်ငှက်ဝမ်းကြအစမကြီးအော့အန်ချင်းဝမ်းကြောတင်းချင်းတငယ်နာတောင်တန်းဆွဲချင်းဓမ္မမန်လေးမမန်ချင်းအစရှိသောကလေးယောဂမျိုးမျိုးတို့ကိုစေးဒပလင်းတောက်ရုံမြနဲ့ပျောက်ကင်းနိုင်ပါသည်ဒပလင်းတစ်ချက်လေးပဲဦးကျော်ဘလူး တငယ်နာစေးတိုက်ကြီးလေးပြာကန်ရက်ပကိုးမြို့၎င်းစာရွက်မှာသတင်းစာတစ်စောင်မှကကြေးဖြင့်ကိုက်ဖြက်ယူထားသောကြောညာတစ်ခုဖြစ်လျာဦးကျော်ဘလူးဆိုသောအဖိုးကြီးသည်၎င်းကိုဖတ်ရှုပြီးနောက်ဟန်ကြလိုက်လေကွယ်နေရာကြိုက်လိုက်လေကွယ်ကံကောင်းလိုက်လေကွယ်အစကြီးသည့်ဖြင့်ရေရွတ်လျက်ရက်တီရမရနိုင်ပဲအခန်းတွင်းတွင်လူလာခက်လျက်ရှိသည်ထို့နောက်မောင်ကျော်ဘလူးငယ်ကကျွန်တော်ကပကိုးမှာမိတ်ဆွေတယောက
ကြလိုက်တာစာပြန်ရုံတွေမကဘူးကြောညာပါညှက်ပြီးတော့ပို့လိုက်တာကိုမောင်ဆန်ရှာကခမမိတ်ဆွေကရေးလိုက်တဲ့စာရောဘယ်မလဲဗျလူငယ်ကအင်ဂျီအိတ်ကိုစမ်းပြီးနောက်ဝမ်းသာအားကြီးတာနဲ့သူ့စီကစာတောင်ဘယ်ချထားခဲ့မှမသိပါဘူးဗျာသို့တော်လည်းရေးမကြည့်ပါဘူးလေဂိုင်းခမလာမဲ့အကြောင်းကိုကျွန်တော်မိတ်ဆွေထံကျေးနပ်ရိုက်ထားပြီးခဲ့ပြီဘူတာယုံကစီးပြီးတော့ကြိုးလိုက်မယ်ညနေ 9:00 ခွဲစာဖို့ရထားနဲ့ဦးကျော်ဘလူလိုက်ခဲ့ပြီးတော့လူကြီးကကြိုးလိုက်ဖို့လိုသလားမောင်ရဲ့လိုင်းအောင်မှာပေါ့ခမရဦးကတော့ရန်ကုန်မှာလူကြီးလူကောင်းတယောက်ဖြစ်တဲ့အတွက်ဦးစကားကိုတော့ယုံမှာပဲကျွန်တော်သွားပြီးပြောလို့ရှိရင်အချိန်မရှိနေမရှိတဲ့အကောင်ကငှားလာပြီးမညာလဲလို့စူမစွရသေးတယ်ဗျကျွန်တော်ကိုယ်တိုင်တောင်ဦးနဲ့အတူတူလိုက်ချင်တာပါနို့ပေမဲ့အရေးကြီးတဲ့ကိစ္စလေးတခုဟာရှိနေတော့ကြွားကြနေတယ်။သို့တော့အရေးရှိလို့ချင်းရင်လဲကျွန်တော်စီကိုကျေးနှံရိုက်လိုက်လေ။ကျုပ်တော့အိမ်ကဘယ်မှမထွက်တာကြားလိုက်ပြီမောင်ရဲ့။ငွေလေးသားတောင်ရမယ့်အမှုတညအိမ်လောက်ခီးသွားတာနဲ့ဘာများပန်းကြည့်မလဲခင်ဗျာ။ညဟိုရောက်သွားရောတညလုံးအကျိုးအကြောင်းပြောပြပါလေခင်ဗျာ။မနေ့မိုးလင်းတော့သူ့ဘာခေါ်ပြီးပြန်လာခဲ့ုံရှိတာပေါ့။ကျွန်တော်ကမန္တလေးကတောင်လိုက်လာခဲ့ရတာဦးကဒီလောက်ကလေးခီးသွားတာများမငြင်းစမ်းပါနဲ့ခင်ဗျာဦးဆန်ရှားကဟုတ်ပြီသားပဲဦးရဲ့သူပြောတာနီးလန်းကြပါပြီလေကဲရထားချင်းနေပြီလူကြီးကဟုတ်ပါရဲ့လေငွေလေးသားတောင်ရမယ်ဟာပဲသွားမှာပါလေကဲဒါဖြင့်ပြင်ပြီးတော့ပြန်လာလာချင်းကျွန်တော်ကိုကြောင်းကြတော့စိတ်ချပါစိတ်ချပါကျွန်တော်တောင်ရှိပါစေကဲသို့တော့ကျွန်တော်ကိစ္စလေးကလည်းအရေးကြီးနေသေးတယ်။တွားလိုက်အောင်မေ။ဦးဆန်ရှားတို့တော့မလိုက်သေးဘူးလား။မလိုက်သေးဘူးဗျ။အဖိုးကြီးကိုဘူတာယုံထိအောင်ကျွတ်တို့လိုက်ဖို့ပြောမေ။မောင်ကျော်ဘလူးထွက်သွားပြီးနောက်မောင်ဆန်ရှားတို့သည်ဦးကျော်ဘလူးကိုဘူတာယုံသို့လိုက်၍ပို့ချပြီးလင်မီထာထရက်ကနေ၌မောင်ဆန်ရှားသည်အဖိုးကြီးခန့်တွင်၌ဒုတ်ကောက်မီကျန်ရစ်သည်ဟုပြော၍အခန်းတစ်ခါတော့ကိုတောင်းယူလိုက်ရာအဖိုးကြီးသည်တော့ကိုပေးပြီးနောက်မိရထလည်းထွက်သွားလေသည်ကျွန်တော်တို့သည်မိရထဘူတာယုံမှထွက်လာခဲ့ကြပြီးလင်မောင်ဆန်ရှားသည်ကျွန်တော်အားအိမ်သို့ပြန်နှင့်ရန်ပြောပြီးနောက်တယောက်တည်းထွက်သွားလေသည်နေဝင်သည်နှင့်တပြိုင်တည်းမောင်ဆန်ရှားသည်တိုက်ပေါ်သို့ပြာကြီးပြာရာတက်လာပြီးလင်ဂိုင်းကိုသိမ့်ပါကျို့တို့တော့ဒီကနေ့ညစာထမင်းကိုမိုးချုပ်လိမ့်မယ်ဗျတွားရအောင်မလားဗျမမောင်ခင်တွားရလိမ့်မယ်ပြုကဲပြောနေကြရော့မယ်အခုကိုသွားမှတော်မယ်ဘဲ့နေကိုသိမဒီမှုကြောင့်ခမည်းတော်တော်ရေးမိရဲ့လားကျွန်တော်ဖြင့်နင်းနေမှမေးမိပါဦးဗျာမောင်ကျော်ဘလူးဆိုတဲ့လူယူလာတဲ့ကြောညာခမည်းတရေထားကြည့်မိရဲ့လားတရင်းစာမှာပါတဲ့ကြောညာဆိုရင်ဖြင့်စက်ကိုတစိတ်ထူလွန်းတယ်လို့တော့အောက်မိတာပဲအဆက်ပဲဒီပြင်တစ်ချက်ကလည်းစက်နဲ့နှိပ်ထားတာမဟုတ်ပဲခဲစာလုံးတွေကိုစာစီသမားကစီးပြီး
เล่นเนี่ยยูเกเรซาเวเป้เบลูจันซีเนี่ยเลยเปียตัวจันโนมจาบาวูโจโตตีอาบารมีตัวดอดีกางะตัวดอเล่นเนี่ยกางลุเปียวเลยยอชาลุมิโกขมยาบิทาโจมาโรจูจิสูสุเรจับันตันจัดเต็นทาริโรเล่นเนี่ยเป้คู่กันไหนเนี่ยดีกางจังขมยาเปียจ้าเกดเลยอโซยาสุนทาเบกะเล็ดเตโกมียามะพันนายชิลิเม ลูโซเซียนยูทาบอนีโรเอเมตันตีจาบาร์ลาเลบอนซานเน่เจ็บบอนเน่ส่งนี่ราเบ้คู่ดิงาโกอุมฟิสีตัวบีลูโซเซียนดูจีโรโจดงเนกาทชามบูมันซีลูกเลสุระตูบอแล้วก็เซียนอิจามาอัตต์ต้องเซนเน่ซาติมันซีลูไมมูเน่ทางกูชาวลาดเจดาตูมูเน่ต้องเน่ ลูยมูเน่นั่นเน่อาลงบ่าวทองต้องจีจ้าเก็บบุเร่เราส่งทาร์ทูมูมาเรื่องว่ารอทาร์ทูขนาดเร่ผู้ท้องหาตีชาเร่พิจารณาเร่เพื่อไว้มาพิจารณ์ผู้ท้องอะไรในเมจีเบียนปีรอผู้ท้องอาเบสาบีแต่เมียวเน่เจนเฮลูอาลงอาเตติทวีจ้าเบียนนี่รอตีซาเมตียาเบทองต้องเนต้าอภิเขยาเร่เอรีผู้ท้องอะไรเวสกุลเดกกามเอเบียจันโอกา ตู้ยิ่งเชงอุจโนมีมีดีบ่าวขมยาในบ่าวลีลาบาลีเมอุจอบลูนี่เด้ไต่เชนสิโกเล่จู่ยาวเคเรอุจอบลูนี่ร่าก้าต้องเนื้อชีบีเด้อุจอบลูมเนี่ยเก่งมองเห็นจอสูเร่ลูดิอันนี่เด้ลูบงลูบังก้าผิวผิวเต็ดเนื้อเนื้อเด้ไต่งานนี่ยังไม่แต่ตันนี่รอเปียวตัวไรต้าอากูเด็ดที่เตรียมจะเอาบุเร่พี่รอ กูเดงาเบียวเรงวิสกุลเดปาทอนสุรากาเลลูซูเซียยามาโรพิพิวติดินนนเวเบเดเอริโรจูกาเบลูตุยดเลปาทอนสุรากาฮาเมียจอสุรามีเนโฮไตโกงานเนบีดาทูคาเรคาจาโรปลิเซียยาปาทอนดาตีเดไตเซียเซียยามาโรเมียจอเปียวตัวเรลูเอลูจูตุยมีดาวสุบาวเซีย สมุทรเชมชิวเสียอีย้อนหลังไปจันโรดีจับลูนี่ทันตัวแล้วทั้งตัวย้อนหลังตัวค่ะมังสันชาดีอย่าเลี้ยงนากูมีอาชีพนอสบายดีเลยโจดูลูมลาดีบ่าวหูพี่อีอุจับลูอีใจขันตัวตัวจ่าเลยดีแล้วก็น่าอุจับลูเปิดเกิดตัวตอนนี้แค่ไหนก็พูดพี่นอในยอดตาหัวใจบีเลยมังสันชาดีน้าพี่ก็มาทัดตัวเปลี่ยนไปใจชิมาตัวกูไปทักกับพี่นอ น้าพี่ก็มาทั้งวันเก็บยันดีทุนน่ะมองสันชาดีป้องอ้ายนี่ยากูเจ้าชู้ยาลีก้าเอาตัวท่าดอสบวยสิสบวยขึ้นดีเจ้าบ่ตัวที่ลุ่มเตะพายาจ่าเลสิดีกูมีเด็ดเพียงนี่เอาตัวรู้ดีสบวยเอาหน่อยวัดตัวก้าสาวยี่เน่มองสันชาดีแล้วก็ยี่เจ้าสิโก้สเลปเปียวเปียดีโจดูลูกาอุจอบลูกูไอ้มามรีเบ้แต่ชาตัวสิลูจังหารอบเพียงเทียนชาเรียบ อุจอบลูอะไรเบ้เป็นมาตัวเด็ดลูจิตเดียวพี่ลีโร่แล้วเมื่อรู้ต้องยาวชาบุลูฮะตัวเซบีลากเกล้าโอ้ขมยาอาการยันตัวเรกเกาไม่เปียเล็กน้ำมารอตัวท้องอ่ะลดลาลูแต่ขันตัวจีระอุจอบลูสุดเลยสายบุกมีนอกะนั่นเมฆะทุสันนั่นเลยที่จังกูตัวยาสีเลยนี่ว่าอุบยาตัวบาลูจินุเลยเอร่าจุดจุดจุดจัดตีมาบ่อบยาตัวลูจินเลยพิเศษ อุจอบลุยพิสิโรเฮวยมาดูเตลอนดูบาทอนตุมโฮยาจอยพิสินเนตูเรกันตัวโตมูเลชอบไปบ่จอดูลูลาวายอมเอตุมลาเกนอตัสเซคลิติแคมีสังจาวมาเบแล้วก็นอจันโรดีเซเลวิสข้ามาเปียโรเบสบวยเอาหน่อยเวชูกาสังสันเลชิจายาเซนายจอกันชิดเพียงแล้วก็ลันชิชักกันหน่อยนิทานตุโรดีแต่กันกามยากูอดีตี เป็นแต่ใจอาบีนอจันโรอีไต่ขันตะการโตโกอภิเษกมาพ้นแต่ใจอาดีขณะมีอาจารย์เลยมันสิลูกเลดีอาการจวนตัวเพียงยิ่งสว่างเวลาอยู่ตะการกูเสียท่าบีนอและในจำมีเนตโทมาอีมาโทยุจียาจันโรมาสบายกันเนตเกรทไทม์ยากกว่าเนตเพียงมองยิ่งจวนสิเนตีแล้วก็นอทุดุดีอบาวเอ็นจิโกชดทากัย ไล่กากรีกาทาดอุจอบลุยคันจวนตัววินดวบีเลยกระเรงกูสวยสวยเลยดีทุนอ
Lugli di Jambo Nai Duta Bile Ingri Miago Lene Tamine Toyu Chibina Takudonia Nai Tandiyene Toyu Golai di Dwin Darang Palekan Shido Chopia Raku Punyu Lada Pin Hinlin Piu Dolidi Yengedo Puntuadi Netabiane Ludiadi Aldo Lene Tamine Toyu Chibina Abangema Sendualidi Turka Mount San Shadi General R. Lekoka Kong in the Pin General Di Abanga Shiado Pinyin Swa Shao Dwa Jaya Lugli Di General Yi Chidango Jado Jong Lamadi Dwen Bang Ma U Gong Bui Trola Bile Aja Liminado Damine Tui Chidi General Shiado Dami Yang Yadine Tabiane Mount San Shaga Lene Damine Lagao General Ga Cholon Bune Lagao Chen Yue Bi Pinidigo Dumia Do Ka Todu Di Ametra Do Minatama Biondo Minatado Kanajin Biangle Bile A show be babisia. Siaga, geno jango, yemi dobi dago. Yobasia. Tugunanai, geno the Lekane mea bina. Shugane, jabile. Bonai, bugune pitua the pin. Sami gilea. Damian de Zendi, su winle, shidigo, samidi. Mount San Sha mamu. Alon lemian du diop, piti die. Geno eat lemma. Cholon bugo, piacane lui bina. Todu eat napugo, the nan net. Be yui, sonaya. Lugli di, Belen Lai, Ledwadi. Now the Kanai, Mount San Shadi, Geno R, Boy to Yui, the Na Giuna R Gila do at Tampi. Godima, Dorona doadilla. Pema ti doadle piazza mabia. Godima. Oh, Godima. Who? Pia biadle, one head of Tampi, Mimian Li, Shia. Genoma, Mount San Shah Gedu, Donlo Chen Gendu to Utiaka. Ian Gedu, Yuya Genasa, Mimian Digo, Jadoka. Danya de Kumaka Segumia Yazigamu, Wamia Wanda, Canando Midali, Pity. Manavaubia, Gaysam Shibo. Chimmy Doraba. Who Piodale, Mount San Shadi, Mimi Lekaimboane, Dinchesso, see me down. Dova debia, Bangu Manut Dorore. Hey, Quimada. Ninkangone. Naluma Bangu Mamme. Shimbagumia, Manusheno. Nin down, ah, Saint Same, Jaila. Mansi Lulima, Yena Night, Duimia Yusilie, Nepugo, Lawane Piga, Shiniama, General D, Duenwa to Chenkavi, Lene Tamipi, Tojila di Due, Ume Lang on the Fue, Du Tavi, Sekri Yamia, Segulimia, Sabilimia Pi, Saboing at Kubo Night, Toklimia Gule, Dumiadi. Where's a good load the Sebu, Godima? Segu loaded Niamro, Patonsu de Gonha. Pramadan swane gomesia. So weboma. The said and segurigi. The dumbo tem nebusia. Kai, sia. Segurigo jubido. Geno, chana biwarosia. Dora the gui. Nalu de miaune pite gong. Ah, chana bima. Tatanibao. Batongo minta deso. Mahola. Memarasia. Tu talu. Geno, tong tong ne, jarapo. Madaiso and Tigongo that day, Genogo Tom Machare Pin. Does it don't be the Maesia? Genoda Madalushin, Yango Mang with Seku Mu Yarane, a coolashin, so ya, Milon Punibago. Do look then, Nia, Genoa Diotetti this year. Naja, Tonga Luluchin, do negate in Yago Lara. Ujo Blujiga, Yoni Rasia. Dilujio, Sonsi and Laya in Kanda. Poji Molo, the Namida, Marabe. That and the bouncer. Diare general Loda Lemo. General Bemune family. Poutemu at a bit. De John Jane Pig at a bit. Nebbia Shibare. Dodo. Daga. Donem same out. Belinda same out. Goodema. Turn out telephone slice and ya. Ega. Uja blue don yawi. Amu so midi. Uja blue ma. Alondea. Wanda alon so it. Doya ma. Mahu jungle. Di doaka. Sik Karagasa Pi Dwadi Hu Jadi Yabi. Mansi Lugli Mamu Sonabet Sanyaga Neshi Lamya Same E on Shini Gedo Griya Densa Blamyago Drishia Gunyi Bit Gedo Shidipi. Should say Yadendi Hu Laganga Timidole De Yadu Jidi Lagane Timien Che Gwele Di Pi Mimi Turkeya Tausa Kando Bian Mian Shaya Lidari. Gawi Yemen Magazine, Shoe Dog.